အားလုံးပဲမင်္ဂလာပါဖလစ်မောရာ channel ကနေကြိုဆိုပါရစေလိုချင်တာရဖို့လေးစကန့်အလိုမှာကျွန်တော်တို့ပထမအဆုံးပြောတဲ့စကားဆိုတဲ့အရာဖြစ်ပါတယ်ဒီအရာလေးကဒီစာအုပ်ထဲအားလေးတွေကိုကားပြီးတော့မှဖတ်ပေးတာမျိုးတို့ထည့်ပေးတာမျိုးတို့ပြုလုပ်သွားမှာဖြစ်ပါတယ်အခန်းလေးထဲမှာဆိုရင်ကျွန်တော်ပထမဆုံးပြောစကားဆိုပြီးမှရှိပါတယ်။ဟုတ်ပါတယ်ကျွန်တော်တို့လိုချင်တာရဖို့အတွက်ဆိုရင်ပထမဆုံးပြောတဲ့စကားပါဘို့ပြောတာလေ။ဘယ်လိုမျိုးတွေကိုကျွန်တော်တို့စကားလုံးအသုံးအနှုန်းတွေကိုသုံးတာလဲဆိုတဲ့အရာလေးတွေကိုကျွန်တော်တို့ပထမအဦးဆုံးသိရမယ့်အရာဖြစ်ပါတယ်။ဒီစောက်ထဲအားဆိုရင်ကျွန်တော်တို့တစ်ချက်တော့ကြည့်ရှင်းရအောင်ကျွန်တော်ကကွန်ပျူတာကိုကြည့်နေရတယ်။နဖိုးပေါ်လက်တင်ပြီးမျက်နှာချက်ကိုမော်ကြည့်လိုက်နေပါလေ။ပြီးတော့ကျွန်တော်ကတယောက်တင်းနှုတ်ကနေအခုလိုရေရွက်လိုက်နေတယ်။ဟုတ်ပြီနော်။ဘာလို့ရေရွက်တာလဲ။ကြည့်ကြည့်အောင်။ဒီထဲမှာသူပထမဆုံးပြောတဲ့အရာတွေကဘာတွေဖြစ်မှာလဲ။ငါဒီကိစ္စကိုမတတ်နိုင်ဘူး။လက်တွေ့လုံးလုံးနဲ့အမှန်တရားကပေါ်လာမှာမဟုတ်ဘူးလေဆိုပြီးမှပြောသွားပါတယ်ရည်ရွယ်မိပါတယ်ကျွန်တော်တို့အလုပ်ထဲမှာဆိုရင်လည်းငါဒီကိစ္စမတတ်နိုင်တော့ပါဘူးငါဒီဟာကိုပြောရင်လည်းအမှန်တရားကပေါ်လာမှာမဟုတ်ဘူးလေဆိုပြီးမှကိုစိတ်တကြပြီးတော့မှရှိတတ်ပါတယ်ဆက်ပြီးတော့မှကြည့်ရအောင်ဒီထဲမှာပါဘူးပြောတာလေဆိုတဲ့အရာလေးကျွန်တော်ကမျက်နှာချက်ကိုမော်ကြည့်ချိန်မှာเนาะမော်ကြည့်တဲ့ချိန်မှာကျွန်တော်ဘေးစပွဲမှာထိုင်နေတယ်အလနာကလည်းကျွန်တော်ကိုလမ်းပြီးတော့တစ်ချက်ငေးကြည့်လိုက်တာကျွန်တော်တတိထားလိုက်မိပါတယ်ကျွန်တော်ကအလုပ်တွေဘလောက်ပဲကြိုးစားလုပ်ကင်နေဆိုတာဇနီးတဲ့အလနာကကောင်းကောင်းသိပါတယ်ဟုတ်ပါလေတချို့လူတွေအဲ့လိုရှိပါတယ်ကျွန်တော်တို့ကုမ္ပဏီမှာပဲလုပ်လို့ကျွန်တော်တခြားနေရာမှာပဲလုပ်လို့အဖွဲ့အစည်းမှာပဲလုပ်လို့ကျွန်တော်တို့ကဘလောက်ပဲကြိုးစားပြီးတော့မှလုပ်နေပါစေကျွန်တော်တို့လုပ်တဲ့အရာတွေကမပေါ်လာတတ်ပါဘူးအဲ့လိုအချိန်လေးမှာဆိုရင်စိတ်တကြပြီးတော့မှရှိတတ်ပါတယ်ငါလုပ်တဲ့အရာကြီးအမှန်တရားရပေါ်လာမှာမဟုတ်ဘူးဆိုပြီးမှပြောတဲ့အချိန်မှာသူ့ဇနီးဖြစ်တဲ့အဲလနာကသူ့အလုပ်ကောင်းကောင်းကြိုးစားတယ်မဟုတ်ရင်သူအလုပ်ဘယ်လောက်တောင်ကြိုးစားလဲဆိုတာကိုကောင်းကောင်းသိပါရဲ့ကျွန်တော်ကဘယ်လောက်ပဲအကောင်းဆုံးဖြစ်အောင်ပြင်ဆင်မဲ့လက်တွေ့မှာစိတ်တိုင်းကြချင်းမရှိခဲ့ပါဘူးကျွန်တော်ကဘယ်လောက်ပဲအကောင်းဆုံးဖြစ်အောင်ပြင်ဆင်ခဲ့ပေမဲ့လက်တွေ့မှာစိတ်တိုင်းကြချင်းမရှိခဲ့ပါဘူးကျွန်တော်မိခွန်ပြောဆိုတဲ့နေ့မှာကျွန်တော်ကိုပြည်လူရက်ကြမယ်ပြီးရင် website မှာ post တင်မယ်ကျွန်တော်မိခွန်ပြောတဲ့ပုံစံကောင်းရင်ကောင်းတယ်လို့ပေါ့တကယ်လို့ကျွန်တော်မိခွန်ပြောတာမကောင်းခဲ့ရင်ဘာတွေဖြစ်လာမလဲဖြစ်လာနေတဲ့ဆိုးကျိုးတွေထဲကနေလွတ်မြောက်နိုင်ဖို့ကျွန်တော်ဘယ်လိုမှရှောင်ပေးနိုင်စွမ်းမရှိခဲ့ပါဘူးမိခွန်ပြောတဲ့အချိန်မှာလူတွေကဗီဒီယိုရိုက်မယ်ဗီဒီယိုရိုက်ပြီးတော့မှ website တွေထဲမှာတင်မယ်အဲ့လိုဟာလေးတွေနဲ့လုပ်မယ်ဆိုတဲ့အချိန်မှာကျွန်တော်ပြောတဲ့စကားလေးတွေကဘယ်လိုဖြစ်မှလဲကျွန်တော်ကအဘက်ဘက်ကနေကောင်းမွန်ပြည့်စုံအောင်ကြိုးစားလိုက်တဲ့အခါမှာတဲ့အစစအရာရာအဖြစ်အနာစာကင်းစီဖို့ပြင်းကြတဲ့အလိုဆန္ဒတွေနဲ့ဇောကတိအာထုလို့ဆောင်ဖြစ်ခဲ့ပါတယ်တနည်းအားဖြင့်တဲ့ကျွန်တော်ကအဖြစ်အနာစာကင်းတဲ့လုပ်ရက်တွေဖြစ်စီဖို့နော်အဖြစ်အနာစာကင်းတဲ့လုပ်ရည်တွေကိုဖြစ်စေဖို့အတွက်အချိန်ချင်းကြိုးစားခဲ့သလိုကျွန်တော်လုံဆောင်တဲ့ကိစ္စနဲ့ပတ်သက်ပြီးအချိန်ချင်းစဉ်စားတွေးတောမှုတွေလုပ်ခဲ့ပါတယ်သို့တော်လည်းကျွန်တော်အတွက်အချိန်တွေများစွာကုန်ဆုံးစီခဲ့တဲ့လောက်တိုးတက်မှုရတော့ထင်တဲ့လောက်ကိုတိုးတက်မြင့်မားခြင်းမရှိရတာကိုတွေ့ရပါတယ်နော်အချိန်မှာသူကဘယ်လောက်ပဲစူးစမ်း
အာကြိုးစားနေတယ်ဒါမဲ့အာချိန်ကုန်တော့အချိန်ကကုန်တော့ကိုတိုးတက်လာမှာမရှိဘူးဆိုပြီးမှပြောပါတယ်တွေးရပါတယ်အရာရာကိုအဘက်ဘက်ကအကောင်းဆုံးဖြစ်အောင်ကြိုးစားခြင်းကကောင်းတော်လေထင်တော့ရလက်မကောင်းတာတွေတွေးရပါတယ်အရာရာအကောင်းဆုံးကြိုးစားနေတယ်ဆိုတဲ့ဟာတော့ကောင်းတယ်ဒါပေမဲ့အဆစအရာရာမှာအပြစ်အနာဆမရှိဖို့ကတော့ထင်တော့ရလာတော့မကောင်းတတ်ပါဘူးတဆုံတစ်ခုတော့ပြဒနာပု္ပ္ပာအတွဲတဲ့အချိန်ချင်းစဉ်းစားပြီးစဉ်းစားမှုလွန်ကဲခြင်းကကျွန်တော်တို့အတွက်ဘာဖြစ်စေတာလဲဘာဖြစ်စီမဲ့ထင်တယ်ပရိသတ်တို့ပြဒနာပု္ပ္ပာတစ်ခုအတွက်အချိန်ချင်းစဉ်းစားမှုလွန်ကဲခြင်းကတော့ကျွန်တော်တို့အတွက်ကြီးမားတဲ့စင်ခေါ်မှုဖြစ်စေတယ်နော်ကြီးမားတဲ့စင်ခေါ်မှုတွေဖြစ်စေပါတယ်တိတာဆိုတော့ကောင်းမွန်တဲ့အကျိုးရလာကိုမရစီစီတာကြောင့်ပဲနော်စဉ်းစားမှုလွန်ကဲခြင်းအဖြစ်အနာစာကင်းအောင်ဆောင်ရွက်ခြင်းတွေကိုရှော့ချနိုင်ဖို့လိုပါတယ်ကျွန်တော်အတွေ့အကြုံရပြောရမယ်ဆိုရင်လည်းမိခွန်းတစ်ခုကိုစီစဉ်ရမှာရက်တတပတ်နှစ်ပတ်ကျော်အထိကြာစီအချင်းယူပြီးစီစဉ်မှုတွေလုပ်ခဲ့ပါတယ်နော်ဒီနေရာမှာတော့အဲ့ဒီမိခွန်းတခုပြောဖို့ရန်အတွက်ရက်တတပတ်နော်နပတ်တောင်မှသူကအချိန်ယူပြီးတော့မှလုတ်ခဲ့ပါတယ်ကျွန်တော်ရဲ့လုတ်ဖို့ကန်ဖက်တွေကမိဆွေအပေါင်းအသင်းတွေကျွန်တော်ရဲ့ပြင်းပြတဲ့အစာနာမလွန်ကဲစေဖို့ညာစွာတတိပေးခဲ့ကြတယ်အချိန်မှာပထမဆုံးပြောမဲ့စကားမှာစိတ်လောလောနဲ့မပြောမိဖို့မလုတ်မိဖို့ချင်းချင်းများစွာတတိပိခဲ့တာကိုတွေ့ရပါတယ်အလုံးများစွာလုတ်တက်ပြီးမအားလက်တဲ့သူတယောက်ထံအကျဉ်းအငံတောင်းခံပေးပါဒါမှမဟုတ်သင်အလုံးပြင်းမြောက်ဖို့အတွက်အခြားသောနည်းလမ်းများဖြင့်စဉ်းစားပေးပါเนาะလုံငန်းတစ်ခုပေးဖို့ရအတွက်နည်းလမ်းရှာပါနောက်တစ်နည်းရှာကြည့်ပါဆိုပြီးမှဒီမှာပြောထားပါတယ်တင်တာတဆုံတစ်ခုတော့ကိစ္စကိုပြင်းမြောက်ခြင်းပြီးဆိုတာ ਨੇ เนาะလုပ်ငန်းတစ်ခုခုကိုပြင်းမြောက်ခြင်း ਨੇ ကျွန်တော်ရဲ့ကျွန်တော်တို့ရဲ့လုပ်တဲ့ဟာတွေပြင်းခြင်း ਨੇ ဆိုရင်အလိုလို ਨੇ အလုံးများသူတယောက်ဖြစ်လာတယ်เนาะကျွန်တော်တို့ကတစ်ခုခုကိုပြီးအောင်မလုပ်ခြင်းကြောင့်အချင်းတွေကိုအများကြီးအလကားနဲ့ဖြစ်နေတာတွေ့ရပါတယ်ကျွန်တော်တို့လုပ်ငန်းတစ်ခုကိုပြည့်အောင်လုပ်မယ်ဆိုရင်အဲ့ဒီလုပ်ငန်းထဲမှာနှမျိုးပြီးတော့မှအလုပ်တွေကပုံများလာတယ်အလုပ်မအားတဲ့သူတွေကအဖြစ်အလိုလိုနဲ့ဖြစ်သွားတာကိုတွေ့နိုင်ပါတယ်တင်းရအတွက်အလုပ်လုပ်ဖို့အချိန်ဇာတ်ထဲမှာအားလက်ချိန်မရှိတလောက်ဖြစ်လာပါလိမ့်မယ်เนาะအားလက်ချိန်မရှိတလောက်ဖြစ်လာမယ်ကျွန်တော်တို့ဒီဟာလုပ်ချင်သေးတယ်ဒီဟာပြည့်အောင်လုပ်ချင်တယ်အဲ့လိုဟာလေးတွေနဲ့ကျွန်တော်တို့ရအလုပ်တွေအများများပါတယ်အချိန်မရပါဘူးအားလက်ချိန်နားလက်ချိန်ဆိုတဲ့အရာတွေမရခဲ့ပါဘူးမရတော့ပါဘူးเนาะမရတော့ပါဘူးတင်ကအလုပ်တွေရလာလေလေတဲ့ကောင်းအီးအီးနဲ့စဉ်းစားတွေးတောနိုင်တဲ့အချိန်တဖြည်းဖြည်းနည်းလာပြီးအလုပ်လုပ်ခြင်းတက်တက်အတွင်ရှင်သန်နေရသူတယောက်ဖြစ်သွားပါလိမ့်မယ်เนาะအလုပ်တွေများလာလေလေကျွန်တော်တို့အချင်းဆွဲပြီးတော့မှကောင်းကင်နဲ့စဉ်းစားတဲ့အချိန်နဲ့လာပြီးတော့မှကျွန်တော်တို့အလုပ်အတွက်ပဲအသက်ရှင်နေရလို့ဖြစ်ဖြစ်သွားပါလိမ့်မယ်။ဒါကြောင့်အရာရာအကောင်းဆုံးဖြစ်အောင်ကြိုးစားရမှာဖြစ်တော်လေနော်။အရာရာတိုင်းရတော့ကောင်းဆုံးဖြစ်အောင်ကြိုးစားရတာတော့မှန်ပေမဲ့လေ။အဘဘဲကနေအပြစ်အနာစာခင်းစီဖို့အတွက်နော်အဖေဖေကနေအပြည့်နာစာလုံးဝမရှိဖို့အတွက်စိတ်ဆန္ဒပြင်းပြသောအကပ်ပြီးစ조사အားထုတ်ခြင်းတွေကိုစောင့်ကြင်ရမှာဖြစ်ပါတယ်နော်အဲ့ဒီဟာတွေ조사နေမဲ့ဒီဟာအပြည့်နာစာလုံးဝမရှိရှိရဘူးဆိုပြီးမှအဲ့ဒီ조사မှုတွေဆန္ဒစိတ်ဆန္ဒတွေအဲ့ဒီဟာတွေကိုကျွန်တော်တို့စောင့်ကြင်ရမှာဖြစ်ပါတယ်
တင်းရဲ့စိတ်ပန်းဆိုင်ရာထိခိုက်မှုမရှိစီပဲတင်းဘဝအတွက်အရေးပါဆုံးကိစ္စရပ်တွေကိုတင်းပြတဲ့စိတ်ဆန္ဒတွေစူးစမ်းအားထုတ်မှုတွေကိုကျွန်တော်ရှောင်ကြဉ်ရမှာဖြစ်ပါတယ်ဘဝရဲ့အရေးပါတဲ့အခြားကိစ္စတွေကိုဆောင်ရွက်နိုင်ဖို့ကအဲ့ဒီဟာတွေကိုကျွန်တော်ပြတ်ကွက်သွားတာဖြစ်ပါတယ်အဖြစ်အနာစာကျင်းဖို့ဆောင်ရွက်နေတဲ့အချိန်မှာကျွန်တော်တို့နောက်လိုအပ်တဲ့အရာတွေကိုပြီးအောင်ပြင်းမြောက်အောင်အချိန်ကုန်နေတာကိုမတည်မှန်ဖြစ်နေတာကိုတွေးနိုင်ပါတယ်။ကြောင့်ကျွန်တော်တို့လိုချင်တာရဖို့လေးစကန့်ထဲအလိုမှာလေးစကန့်အလိုလေးထဲမှာကျွန်တော်တို့ဟာဘာတွေကိုစဉ်းစားနေတာလဲဘာတွေကိုပြောတာလဲဆိုတဲ့အရာပေါ်မှာမိုးတည်တာဖြစ်ပါတယ်။ကျွန်တော်ဖတ်ကြပြီးဆွေးနွေးတဲ့အရာပေါ်မှာကျွန်တော်ကို subscribe နဲ့ပေးခြင်းဖြင့်ကျွန်တော်ကိုထောက်ပံ့ပေးနိုင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုအများကြီးလုပ်နိုင်ဖို့အတွက် subscribe တစ်ချက်လေးနဲ့ like တစ်ချက်လေးနဲ့ပုံပြပေးပါလို့ပြန်ပြီးတောင်းဆိုခြင်းပါတယ်ကျေးဇူးတင်ပါတယ်